စေကန်အားလုံးစင်တည်ဖြစ်ပြီအကျဉ်းသားပါမှာလေဒီလူလားဒီလူလားတော်တော်ဒုက္ခပေးမဲ့ကောင်ပဲဒီကျွန်းပေါ်ပြည်နေတံပေးခံရလားရောမလူတွေယူနေကြလို့လားစကားကိုစင်ရင်ပြောပါတီတူတကယ်လားဘာကြောင့်သူဒီကိုရောက်လာတာလဲ Dominus Adires ဘာ Dominus Adires တခင်နဲ့ဖယားဧကရဲဒိုမီရှန်ကသူ့ကိုအဲ့ဒီလိုခေါ်ဖို့အမိန့်ပေးထားတယ်ပြီးတော့တခင်နဲ့ဖယားတခင်ဆိုတာတပါးတည်းပဲရှိတယ်ကျွန်ုပ်ကိုးကွယ်တဲ့ဖယားပေါ်အဲ့ဒါကြောင့်ပဲသူတို့ကသူ့ကိုဒီနေရာပို့လိုက်တာလားဧကရစ်ကိုဖယားတစ်ပါးလို့အတိမမပြုတ်လို့လားသူ့ကိုဘာလို့အသေးမတက်လိုက်ကြရလဲသူတို့စူးစမ်းပါသေးတယ်သူကမသေးဘူးလေမင်းဘာကိုဆိုလိုတာလဲဒီလိုပဲဒီအဖိုးကြီးကမသေးဘူးသူဟာဩဇာရှိတဲ့ခရစ်ယာန်တယောက်ဖြစ်တယ်သူပြောနေတဲ့ကေတီရှင်နောက်ကိုလိုက်ဖို့တခြားသူကိုလှုံ့ဆော်တယ်လေယေရှုခရစ်တော်ဖယားသခင်ရဲ့သားတော်ထောင်ချခံရမယ်လို့သူတတိပေးခံရတယ်နောက်ဆုံးတော့လှုံ့ဆော်တာပဲလှုံ့ဆော်တယ်ဟုတ်တယ်အဲ့ဒီလောက်ပါပဲသူကတော့ဘာမှမဖြစ်ဘူးဒိတ်ပဲမရှိလိုက်တာဟုတ်လားဒါဆိုရင်ငါတို့ဒီမှာဘာလုပ်ရမှာလဲသူစွန့်လွတ်မှာမဟုတ်ဘူးသူသစ္စာခံထားတဲ့အဲ့ဒီယေရှုခရစ်တော်အဲ့ဒီလူအကြောင်းမတင်စေနဲ့မတင်ပဲဘလို့နေရမလဲယေရှုကကျွန်ုပ်အတွက်သူ့အသက်ကိုပေးခဲ့တယ်မင်းတို့အတွက်လည်းပေးခဲ့တယ်အရောက်စီတိုင်းအတွက်ငါတို့အပြစ်အတွက်ကားတိုင်းပေါ်မှာအသေးခံခဲ့တယ်ဖယားနဲ့နီးစေကိုဆွဲခေါ်ခဲ့တယ်တေခြင်းမှာထမြောက်ပြီးအသက်ရှင်တယ်ပြီးတော့သူ့ရဲ့တသက်များအဖြစ်ငါတို့ကိုရွေးကောက်ခဲ့တယ်သူ့စကားတော်ကအသက်နဲ့ဝမ်းမြောက်ခြင်းကိုယူဆောင်လာပေးတယ်ဒီလောက်အံ့ဩစရာကောင်းတဲ့အကြောင်းအရာကိုတပားသူကမပြောဘဲနေရမလားငါမပြောဘဲမနေနိုင်ဘူးကောင်းပါပြီအဲ့ဒါတွေကမင်းကိုဘာကောင်းကျိုးတွေပေးနေလဲကောင်းပါတယ်အဖိုးကြီးဒီဒုက္ခတွေကကိုကယ်နိုင်သေးလားဘဝနေဝင်ခြင်းကိုတက်တောင့်တက်တာနဲ့နေစမ်းပါအဲ့ပုလို့တင်းဟာစစ်သားတယောက်ပဲဟုတ်တာဗောဖိုးကြီးတစ္ဆာဆောင်တည်တယ်သူဖြစ်တယ်အမြဲတစ္ဆာဆောင်နေပါဒါဆိုရင်ကိုယုံကြည်တဲ့အရာကိုဘာကြောင့်ကာကွယ်ရတာလဲဆိုတာသင်နားလည်မှာပါခရစ်တော်အတွက်ဒီမှာအချုပ်နှောင်ခံရတာကိုဂုဏ်ယူတယ်ဒီတသက်တကျွန်းပေါ်မှာသင်ကိုဧကရကြီးအတွက်ဒီကျွန်းပေါ်မှာနေရတာဂုဏ်ယူသလားဟာသူမေးတာမှန်တယ်တီတူဒီလူရောက်ကြတဲ့ကယူနေတာဒါပေမဲ့အဖိုးကြီးဒါကိုဘလို့သိတာလဲဒီယေရှုเจ้าကိုမင်းဘလို့သေချာသိနေရတာလဲသူဘာပြောလိုက်တာလဲဖះသားတော်ဆိုတာဘာကြောင့်လဲဆိုတော့ငါအဲ့ဒီမှာရှိနေခဲ့တယ်နမိတ်သက်သေတွေရှိခဲ့တယ်အစာဦးကလေးကပရောဖက်ပြုချက်လည်းရှိခဲ့တယ်ထာဝရဘုရားသည်ကိုတော်တိုင်နမိတ်လက္ခဏာကိုတင်တော်အားပေးတော်မူမည်ကြည့်ရှုလောသူတို့သမီးကညာသည်ပရိသေတွေဆွဲယူ၍သားယောက်ျားကိုဖွားမြင်လက်တံထိုသားကိုအိမ်မာနွေလအမည်ဖြင့်မှဲ့ရလက်တံကျွန်ုပ်တို့နဲ့အတူရှိတော်မူသောဘုရားသခင်ကိုဆိုလိုတည်းအပြိုစင်ဒါလုံးဝမဖြစ်နိုင်ပါဘူးဘုရားမတတ်နိုင်တာမရှိပါဘူးဂါလိလေပြည်မြို့တက်မြို့မှာသူတို့သမီးကညာစီတို့ဘုရားသခင်သည်ကောင်းကင်တမန်ကိုဆေလွတ်ခဲ့တယ်မိမတကာတို့ထက်မြတ်စွာသောမင်္ဂလာရှိသည်မာရီဘလို့တင်ဘယ်လိုလဲမာရီကြောက်ရွံ့ခြင်းမရှိနှင့်တင်သည်ဘုရားသခင်၏ရွေးချယ်ခြင်းကိုခံရပြီတင်သည်ပရိသတ်တွေဆွဲ၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုမည်ဖြင့်မှဲ့ရမည်သူသည်ကြီးမြတ်သောသူဖြစ်လိမ့်မည်အမြင့်ဆုံးသောဘုရား၏သားတော်ဟုသမုတ်ခြင်းခံရမည်သူ၏နိုင်ငံသည်လည်းဆုံးရှုံးခြင်းမရှိရတော့အေးအမှုရသည်အဘယ်သို့ဖြစ်လိမ့်မည်နီအကျွန်ုပ်သည်ယောက်ျားနှင့်မဆက်ဆံပါ
တက်ရှင်သောဝိညာဉ်တော်သည်သင်၏ပုံမှာတက်ရောက်တော်မူ၍ထိုတက်ရှင်သောသားသည်လည်းဘုရားသခင်၏သားဟုခေါ်ဆိုခြင်းခံရလိမ့်မည် ပရောဖက်ပြုထားသည့်အတိုင်းသားယောက်ျားကိုဖွားမြင်ခဲ့တယ်ပြီးတော့ယောသတ်ဆိုသောသူတော်ကောင်းလက်သမားကိုသူတို့၏ကာကွယ်သူအဖြစ်ရွေးချယ်ခဲ့တယ်ဒါပေမဲ့သားယောက်ျားကိုအမုန်းပွားပြီးတက်အံ့သောငါရှာဖွေကြတယ် မာရီမြင်ငါတို့သွားရတော့မယ် ရောသက်ဘာဖြစ်တာလဲရှင်ဘာလုပ်နေတာလဲ ကလေးလေး तू အန်ရရှိနေပြီ သူတို့ကကလင်းငယ်လေးတွေပါ အဲ့ဒီတော့ငါဂယူးဆန့်ရမှာလားအစ္စရေးရဲ့ဘုရင်ကငါကွာဂျူးတွေရဲ့ဘုရင်ကလည်းငါပဲငါနိုင်ငံတော်ဘယ်သူနဲ့မှမြောက်မပေးနိုင်ဘူး ဒါပေမဲ့ဒါ prophet ပြုချက်တစ်ခုပါပဲမှားကောင်းမှားနိုင်ပါတယ် အဲ့ဒါကဘာပြောထားလဲ ဟိုယူဒပြည်ပန်လင်မြို့အစိုးရတော်ယူဒမျိုးတို့တွင်တင်းသည့်မျိုးငယ်မျိုးယုံမဟုတ်တင်းအထဲမှာပေါ်တွန်းလက်နက်တော်သူဒီငါးဤလူစုကဣသရေလအမျိုးကိုအုပ်စိုးရတော်သခင်ဖြစ်မည်အော် ကြည်စမ်းမာကုပညာရှင်တွေပြောတဲ့ဘက်လင်မြို့ပေါ်က DJ ကဂျူးတွေရဲ့ဘုရင်မွေးဖွားပြီလို့ကြေညာနေတာပဲဒီအခွင့်အရေးကိုအပါမခံနိုင်ဘူးဂျူးတွေရဲ့ဘုရင်ဆိုတာငါပဲငါထီးနှန်းကိုဘသူ့ကိုမှမပေးနိုင်ဘူးငါပြောတာကြားလားဘသူ့ကိုမှမပေးနိုင်ဘူး မမေ့သားလေးယေရှု မြင် နှစ်အောက်ယောက်ျားလေးတွေအကုန်တက်ပြစ်တယောက်မှကြံတက်ပြစ်အဲ့တယောက်သူတို့မိသားစုအဲဂုတ်တုပြည်သို့ထွက်သွားပြီးဟေရုမင်းကြီးအနှိမ့်ဆရောက်တည်တိုင်အောင်ထိုပြည်၌နေလေ၏ကာလကြာမှဣသရေလတိုင်းပြည်ကိုပြန်လာကြတယ်ယေရှုသည်သူ့မိဘအိမ်၌သူအသက်30ပြည့်သည့်အထိနေထိုင်ခဲ့တယ် ဗတ္တိဇံဆရာယောဟန်လို့သူ့ကိုယ်သူပြောနေတာဘာတူလဲ ငါတို့တေချာအောင်စုံစမ်းပြီးရစ်ပရောဟိတ်မင်းကြီးကိုတည်င်းပို့ရမယ်ဒီပညာမဲ့အယူတွေကဒီလူစီမှာလာစုဝင်းနေကြတယ်သူတို့ကိုကြည့်လိုက်စမ်းသူတို့ဗိမာန်တော်မှာပဲရှိနေတင်တာဒီငမိုက်သားစီမှာရှိနေရမှာမဟုတ်ဘူး နောင်တရကြလောကောင်းကင်နိုင်ငံတော်သည်တည်လူနီးပြီထာဝရဘုရားကြွတော်မူသောလမ်းကိုပြင်ကြလော ကြည်စံသူတို့ရောက်နေကြပြန်ပြီအိန္ဒြေ မေးပြီးသားမေးခွန်းတွေပဲမေးကြအောင်ပါ ငါတို့အကူကြီးပါကဲတင်ခံရဖို့ကျွန်တော်တို့ဘာလုပ်ရမလဲ နောင်တရကြပါသင်တို့ရှာဖွေနေတဲ့ကယ်တင်ခြင်းကိုလိုချင်ရင်ကျမ်းစာလာသည့်တိုင်ပြုလုပ်ကြပါထာဝရဘုရားကြွတော်မူသောလမ်းကိုပြင်ကြလောလမ်းခီးတော်ကိုဖြောင်းစေကြလော မင်းတို့တွေကယ်တင်ခြင်းရကျင်သလားမောရှေဤပြည့်ညတ်တော်တွေကိုကျင့်ကြပါအဲ့ဒါကတော့ အချင်းမွေစိုးမျိုးတို့ ငါတို့ နောင်တရပါ ငါတို့ကိုရည်ညွှန်းပြောနေတာလားနောင်တတရားမင်းတို့လူတွေထက်မောရှေရဲ့ပြည့်ညတ်တော်တွေကိုအသေးအချာလိုက်လျှောက်တဲ့ငါတို့ကဘာအတွက်နောင်တရရမှာလဲ ဘုရားသခင်ကသင်တို့ကိုလက်ခံမယ်လို့ထင်နေကြတယ်အာဗြဟံသည်ငါတို့အဖဖြစ်သူကိုစိတ်ထဲမှာအောင်းမေးကြနဲ့ဒါပေမဲ့ငါပြောမယ်ဘုရားသခင်သည်ဤကြောက်ခဲတို့မှအာဗြဟံသားတို့ကိုထုတ်ဖော်ဖန်ဆင်းနိုင်တယ် တော်တော့ပြီငါတို့ကိုရှင်းရှင်းပြောပြစမ်းတင်းကိုတင်ခရစ်တော်လို့ပြောနိုင်သလားမေရှိတာငါတို့ကိုကယ်တင်ဖို့ဘုရားသခင်ဆေးလွှတ်လိုက်မိသူလား ငါသည်တော၌ဟစ်ကြော်တော်သူ၏အတန်သာဖြစ်တယ်ထာဝရဘုရား၏လမ်းခီးတော်ကိုပြင်ကြလော့ငါသည်တင်တို့ကိုရေ၌ဗတ္တိဇံကိုပေး၏ထိုသူသည်ငါနောက်ကြွလာတော်လဲငါထက်သာ၍ကြီးမြတ်၏
ထိုသူ၏ခြေနှင်းတော်ကျိုးကိုမျှဖြေခြင်းငါမထိုက်တန်ဘူးငါသည်ရေ၌ဗတ္တိဇံကိုပေး၏သို့တော်လည်းထိုသူသည်ဗတ္တိဇံကိုတန်ရှင်သောဝိညာဉ်တော်နှင့်၎င်းမင်းနှင့်၎င်းပေးလိမ့်မယ် လုံလောက်ပြီများလိုက်တဲ့အချက်တွေ အကျွန်ုပ်စီကြွလာတာလားယေရှုမဟုတ်ဘူးအကျွန်ုပ်သည်ကိုတော်ထံဗတ္တိဇံကိုခံမဲ့အကြောင်းရှိပါတယ် မဟုတ်သေးဘူးဖျားသခင်ဤအလိုတော်အလုံးစုံကိုလိုက်လျှောက်ရမယ်ငါတို့အလိုဆန္ဒမဟုတ်ဘူး ဤသူကငါနှစ်သက်မြင်လို့ရငါဤချစ်တာပဲဗတ္တိဇံခံရပြီးနောက်ယေရှုသည်အစာရှောင်ဆုတောင်းရန်တောသို့သွားလေသည်ရက်40ပတ်လုံးအစာမစားတဲ့အတွက်သူ့ခန္ဓာကိုယ်ဟာအလွန်အားနည်းလာတယ်ဒါပေမဲ့သူ့ဝိညာဉ်သည်အားကြီးနေစေပဲ ယေရှုအိုးယေရှုရက်40အစာရှောင်ခြင်းအားကြလိုက်တော့ကြည်စမ်းပါဦးအစာကိုတော်သည်ဘုရားသခင်ဤသားတော်မှန်လျင်ဤကြောက်ခဲတို့ကိုမုတ်ပစ်စေပါစားသုံးလိုက်စမ်းပါအိုက်စာနီယာတွေပျောက်သွားအောင်စားလိုက်စမ်းပါစားသုံးလိုက်စမ်းပါ ကျမ်းစာလာသည်ကလူသည်ငုံအားဖြင့်သာအသက်မွေးရမည်မဟုတ်ဖျားသခင်မိန့်တော်မူသည်များအားဖြင့်အသက်ကိုမွေးရမည် အယူပဲတင်းကိုတည်းတတ်တည်ထူစမ်းပါအောက်ကိုခုန်ချစမ်းပါဘုရားသခင်ကတင်းကိုကာကွယ်မလားကျမ်းစာထဲမှာရေးထားတယ်မလားကောင်းကင်တမန်တို့အားတင်းအတွက်မှားထားသည်မဟုတ်လားတင်းကိုလက်ဖြင့်မဆချီပင့်ကြားလိမ့်မည်ဆို ကျမ်းစာလာသည်ကသင်ဤဖျားသခင်ထာဝရဘုရားကိုစုံစမ်းခြင်းမပြုရ ဒါတွေအားလုံးဟာတင်းအတွက်ပဲအဲ့ဒီမှာရှိနေတဲ့အရာတွေအားလုံးတင်းသည်ငါ့ကိုပြတ်ဝစ်ပြီးကိုးဝယ်မယ်ဆိုရင်စဉ်းစားကြည့်လိုက်စမ်းတင်းကိုစစ်တပ်တွေပေးမယ်ရှင်ဘုရင်ယေရှု မဟုတ်ဘူးအချင်းစာတန်ငါနောက်သို့ဆုတ်လို့ငါ၏ဖျားသခင်ထာဝရဘုရားကိုသာကိုးကွယ်မည်ထိုဘုရားသခင်ကိုသာငါဝတ်ပြုမည် ညံ့ညံ့လောက်ကြအဲ့ဒီဘက်တွေဆွဲတင်ကြအချိန်တက်တက်မဲ့ဖြုံးနေတာပဲပင်လေထဲမှာတညာလုံးပဲတညာလုံးပြကြငါတို့မှာပါရှိတယ်လေ ဘောသားပဲပြက်ဆက်ရှိမယ်ထင်တယ်အားမလျှော့ပါနဲ့ရှိမို့မကြခင်အေးရတော့မှာပါကွာ ငါမရှိတော့အခွန်ခတွေကိုလာမယူခဲ့ရင်ပေါ့ကွာ ရှိမုံယာကုပ် ငါတို့ညီကိုတွေကလည်းအရေးအကြောင်းဆိုဘယ်ရောက်နေမှမသိ ယာကုပ်ရှိမုံမင်းတို့တွေဒါကိုယုံမှာတော့မဟုတ်ဘူး အေးအခုမှဘယ်ကနေပေါ်လာရတာလဲငါတို့တွေအလုပ်ဖို့အလုပ်တွေရှိတယ်လေကွာငါညီ ငါသိပါတယ်ယာကုပ်ငါတို့နောက်ကျတဲ့အကြောင်းရှိတယ် အေးကောင်းပါကွာ ငါတို့သူ့ကိုတွေ့ပြီ ဘသူ့ကိုတွေ့တာလဲ မေရှိယကို မေရှိယ ဟာ
ဗတ်တိဆန်ဆရာလီ तू ငါတို့သူ့နောက်လိုက်ဖို့ပြောခဲ့တယ် တို့တွေလိုက်ခဲ့တယ်သူနဲ့လည်းစကားပြောခဲ့ကြတယ် ဟုတ်တယ်တညလုံးပဲ တညာလုံးဟုတ်လား အဲ့ဒီမှာတွေ့ပြီပဲဟဲ့ တညာလုံးဟုတ်လားငါတို့မှာတော့အလုပ်တွေလုပ်လိုက်ရမင်းတို့နှစ်ကောင်ကအချိန်ဖြုံးတာကလွဲလို့ဘာတွေများလုပ်နေကြလဲတင်းဘာတူလဲတင်းဘာတူလဲ ယေရှုဒါသူပဲငါပြောနေတာသူပဲရှိမုံ မေရှိယနာဇရက်မြို့သားယေရှုရှိမုံစိတ်အေးထားပါ မရှိရဟုတ်လားငါတို့တွေစောင့်နေတဲ့မရှိရလားနာဇရက်မျိုးကစိတ်ရသားလား သူပြောတာအမှန်ပဲရှိမုံ လေကိုရင်နဲ့ရာသူရွှေ့ပါ ဘာပြောတယ်ဘာကြောင့်လဲ မင်းငါဖမ်းကျင်တယ်မဟုတ်လား ငါထပ်ပြီးတော့မလုပ်ချင်တညာလုံးငါတို့ငါဖမ်းခဲ့ပြီတကောင်းမှမမိခဲ့ဘူးငါ လာသားမှာရှိမုံရာကုတ်ဘာရမတွေးဖို့နေရလဲကွာ တညလုံးတော့ငါဖမ်းခဲ့ပြီးပြီပဲ လာစမ်းပါဘာဆက်ဖြစ်လာမလဲကြည့်ကြတာဗော အေးကောင်းပြီအဲ့ဒီဒိတ်ပဲမရှိတာတွေကိုကောင်းတွေကထုတ်လိုက်စမ်းပါမင်းတို့နှစ်ယောက်ပဲလာမယ့်အပတ်မှာအလုပ်တွေအကုန်လုပ်ရမယ်ဒီနေရာမှာပိုက်ကွန်ချလိုက်ပါ ဒါတတ်တမဲ့အချိန်ဖြုံးနေတာတတ်တမဲ့အချိန်ဖြုံးနေတာပြီးရင်ငါ့ကိုနှိုးလိုက် ရှိမုံ ရှိမုံကြည်စမ်းလာပြီးကြည်စမ်းပါအောင်ဟာဟာဒီမှာလာပြီးကိုညီပါအောင်ဟာဟာ နင်းနေတာအများကြီးပဲဘိုက်တွေပြဲလာပြီတခြားလေတွေကိုခေါ်လိုက်အောင်လေတွေတခြားလေတွေကိုခေါ်လာခဲ့အောင် တခင်ဖေဟာ။ဒါနမိတ်လက္ခဏာပဲနမိတ်လက္ခဏာအံ့ဩစရာပဲမယုံနိုင်စရာပဲငါတို့ဖမ်းမိသမျှထဲမှာဒီတစ်ခေါက်ကအများဆုံးပဲ ရောင်းရငွေလည်းအများဆုံးပဲအဲ့ဒါဒင်းက2ပြားအဲ့ဒါ3ပြား ဆရာသခင်ကျေးဇူးပြုပြီကျွန်ုပ်ထံမှာထွက်ခွာပြီပါကျွန်ုပ်ဒီအပြစ်များသူတယောက်ပါ မကြောက်ကြပါနဲ့ရှိမုံပေတရုငါနောက်သို့လိုက်လို့ ဘာကိုဆိုလိုတာလဲ ငါနောက်သို့လိုက်လို့ပေတရုမင်းတို့အားလုံးငါနောက်သို့လိုက်ကြလို့လူကိုမြားသောတငါဖြစ်စေမည် အခုလိုက်ရမှာလား ဟုတ်တယ်ပေတရု ဒါမဲ့ကျွန်တော်တို့ဖမ်းမိသမျှထဲမှာအများဆုံးပဲလေ ယခုမှစ၍မင်းတို့တွေလူကိုမြားရမယ် အဲ့ဒါကလုပ်ငန်းအတွက်တော်တော်မကောင်းတဲ့အရာပဲတော်တော်မကောင်းတာစောင်းပါဦးဟောစောင်းပါဦး
ဒါကရှေ့ဘုံရဲ့အိမ်လားဒီအိမ်မှာနာဇရက်မြို့သားယေရှုတဲနေတာလား ဟုတ်တယ်ဒါပေမဲ့နေရာလွတ်တောင်မကြံတော့ဘူး ငါနမိတ်လက္ခဏာအကြောင်းကြားရတယ်ငါတွေအများကြီးဖမ်းမိတာရေကစပြည့်အဖြစ်ပြောင်းသွားတယ် ဟုတ်တယ်ငါလည်းပဲကြားလိုက်ရတယ်ပြီးတော့နတ်ဆိုးဆွဲနေတဲ့ကောင်လေးကိုလည်းချမ်းသာပေးလိုက်တယ် အဲ့တော့မှန်တယ်အဲ့ဒါနမိတ်လက္ခဏာပဲငါအဲ့ဒီမှာရှိခဲ့တယ်ကိုမျက်စိနဲ့ကိုတအပ်မြင်ခဲ့တာ ငါကြားတာကတော့ရှီမုံဝဲရောက်ခမယူကိုလည်းကျမ်းမစေခဲ့တယ်ဖျားနာတာသူ့ခမအိပ်ရတဲ့လဲနေရှာတာအခုတော့မင်းကိုယ်တိုင်ရှာပြီးကြည့်လိုက်ပါဦးအခုသူမတခြားသူတွေကိုတော့အခက်ခံနေပြီ တောင်းကြလို့တောင်းလျင်ရလိမ့်မည်ရှာကြလို့ရှာလျင်တွေ့လိမ့်မည်တကားကိုခောက်ကြလို့ခောက်လျင်ဖွင့်လိမ့်မည်တောင်းသောသူမြည်သည်ကရတတ်၏ရှာသောသူသည်လည်းတွေ့တတ်၏ခောက်သောသူအားလည်းတကားကိုဖွင့်ပေးတတ်၏တောင်းယုံဘဲလား ဟုတ်တယ်တောင်းယုံသာတောင်းလိုက်ပါရပါလိမ့်မည် အော်မဟုတ်သေးပါဘူးဘာတွေလုံနေကြတာလဲခေါင်မိုးငါအိမ်ခေါင်မိုးကိုဖျက်ဆီးပစ်လိုက်တာပဲ ကျေးဇူးပြုပြီးကူညီပါကျေးဇူးပြုပြီးကူညီပါကျေးဇူးပြုပြီးကူညီပါဒီလိုပြေစိုးကြုံတာနှစ်တည်းမနေတော့ပါဘူးကျေးဇူးပြုပြီးကူညီပါ ဆရာသခင်ဆရာကနမိတ်လက္ခဏာတွေဖြစ်စေနိုင်တယ်လို့ကျွန်တော်တို့ကြားသိရပါတယ်ဆရာလှုပ်ပေးလို့ရတာရှင်သူ့အတွက်လှုပ်ပေးပါဗျာဘာပဲဖြစ်ပေါ့ ကဲအခုဒီဆရာကဘာတွေလုပ်ပေးနိုင်မလဲအဲ့ဒီလူကိုအိမ်ပြန်ခေါ်သွားတော့ ကျေးဇူးပြုပြီးဆရာသခင်တင်းစကားကိုဘုရားသခင်နားထောင်နေဆိုတာကျွန်တော်သိပါတယ်ကျေးဇူးပြုပြီးဆရာသခင် ကဲကောင်းပါပြီတင့်အပြစ်များအားလုံးခွင့်လွတ်ခြင်းခံရပြီ သူဘာပြောလိုက်တော့ သူဘာလို့ဆုံးလို့တာလဲ ဘလို့ဖြစ်နိုင်မလဲ သူ့အပြစ်တွေလှုပ်ချင်းခံရပြီလား ဘလို့ဖြစ်နိုင်မလဲသူဘာလို့ရှောက်ပြော ဒါဖျားသခင်ကိုစော်ကားတာပဲဖျားသခင်တပါးတည်းသားလေးအပြစ်တွေကိုလွတ်ပေးနိုင်တယ် ဘုရားသခင်ကိုပြစ်မှားတာပဲဘုရားသခင်ကိုပြစ်မှားတာပဲ ဟုတ်တယ်ဒါကဘယ်ဟုတ်ဖြစ်မှာလဲ ငါ့ကိုပြောပြပါဘယ်အရာကပြောဖို့ပိုလွယ်ကူတယ်တင်းအပြစ်တွေကိုခွင့်လွတ်ပြီလို့ပြောမလားတင်ထ၍လှမ်းသွားလို့ဟုပြောမလားငါဒီအပြစ်များကိုလွတ်ပိုင်ကြောင်းတကိုးတော်အနှင်းခံရခြင်းကိုသင်တို့အားငါပြမည်ထလောသင်အိယာကိုယူပြီးလှမ်းသွားလော ဘာလို့လဲထားလာပြီသူတော့ထားလာပြီလဲရှောင်းဘာသာစရာဘုရားကြီးကျေးဇူးတော်ဘုရားကြီးကိုချီးမွမ်းပါ ကျေးဇူးတင်ပါတယ်သခင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ် ဝမ်းသာစရာပဲဘုရားကြီးကိုချီးမွမ်း ဒါနမိတ်လက္ခဏာပဲ ငါဘေးကိုပြောပဲသူဟာဘုရားသခင်ကိုစော်ကားတဲ့သူပဲဘုရားသခင်ကိုစော်ကားတော်သူ ဒါပေမဲ့ခမ ्या လည်းမြင်ခဲ့တာပဲခမ ्या ကိုယ်တိုင်ရှိနေတာပဲလေ လက်ချေသေးသူကိုသူကျမ်းမစေခဲ့တယ် အဲ့ဒါနဲ့ဘာမှမဆိုင်ဘူးအဲ့ဒီလူကိုကြမ်းမာစေတာကတတ်တစ်ချက်ဒါပေမဲ့ဖျားသခင်ကလွဲ၍မြည်သူများအပြစ်ကိုမလွတ်ပေးနိုင်ဘူး ဘုရားကြီးကိုချီးမွမ်းပါတယ်ဘုရားကြီးကိုချီး ဘု မွ ရား မ်း သခင် ပါတယ် ဒါဖျားသခင်ကိုစော်ကားတာပဲ အဖေပြုပေးတဲ့နမိတ်လက္ခဏာ ကာလအချိန်ရောက်လူနီးပြီကောင်းကင်နိုင်ငံတော်တည်လူနီးပြီလာကြပါအပြစ်လွတ်ချင်းဆိုင်ရာတည်င်းကောင်းကိုယုံကြည်ကြလောသင်တို့အရောက်စီတိုင်းအတွက်ဖြစ်တယ်အားလုံးအတွက်ဖြစ်တယ် လာပါတနေ့လုံးအားနေတာမဟုတ်ဘူး ကျွန်တော်တို့တက်နိုင်တာဒါအကုန်ပါပဲကုညီပေးပါ မရဘူးမလုပ်ပေးနိုင်ဘူးခမ ्या ဘာတွေပဲဖြစ်နေမလုပ်ပေးနိုင်ဘူးဒီကနေထွက်သွားစမ်းပါ တကယ်ပြောနေတာပါဗျာ အခုပေးစမ်းကောင်းသွားပြီအဲ့ဒါ
အဲ့ဒါငါဥစ္စာ ဒါတော့အခွန်ခံမတ်သေးပဲဖြစ်ပါတယ်ရောမတွေအတွက်အခွန်ကောက်ပေးနေတယ် ဟာသူ့အတွက်ကြံအောင်လုံးမလေအသေးချာပဲ လူတွေကမင်းကိုသိကြိုက်ပုံမပေါ်ဘူး တချို့ပဲမကြိုက်တာပါတချို့ကတော့စိတ်ထဲမထားကြပါဘူး ကျဲကိုမကျဲတာပါကွာဟေးမတဲ့တပြေးဝိုင်နေနေထပ်ပေးပါအောင်ကွာ မင်းတို့စီမှာအများကြီးရှိနေတာပဲ လာပါသခင်သူနဲ့အပေါင်းအသင်းမလုပ်ပါနဲ့ လူတွေကဲ့ရဲ့ကြပါလိမ့်မယ် ခဏလောက်နေပါဦးလူတွေပြောနေတဲ့ prophet အသက်ဆိုတာရှေ့ဟုတ်တယ်မလား နာဇရက်မြို့သားယေရှု သူ့ကိုမထိနဲ့ ရှင်ဘလို့ဖြစ်နေရလဲ तू ကကြည်ပြူမှာပါ တခင်ဘယ်သူလဲကျွန်တော်သိတယ်လူတွေကိုအနာရောဂါငြိမ်းပြေးတာလည်းမြင်ခဲ့တယ်တင်ပြောနေတဲ့အပြစ်လို့ချင်းတရားကိုလည်းကြားခဲ့တယ်ကျွန်တော်တင်ကဘုရားသခင်ဆေလို့သူဆိုတော့ယုံကြည်ပါတယ် ဒါဆိုရင်ငါနောက်သူလိုက်လို့ မတဲ့သူရိုစင်နောက်ကိုလိုက်မလို့လား သူတို့တွေပြောတာမှန်ပါတယ်ဆရာသခင်ကျွန်တော်မလုံးနိုင်ကျွန်တော်ကမကောင်းတဲ့လူပါ မင်းကောင်းခဲ့သလားလို့မမေးလိုက်ပါဘူးလာပါမတ်တယ်ငါနောက်သူလိုက်လို့ ဒါကဘလို့ဖြစ်နိုင်တာလဲ မင်းမမှတ်မိတော့ဘူးလားရှိမို့ယေရှုကလှေပေါ်ကနေပိုက်ကိုချခိုင်းတော့တို့တွေငါများစွာဖမ်းမိခဲ့တယ်လေသူပြောသေးတယ်တို့တွေကလူကိုမျှတဲ့တန်ခါတဲ့ လူတွေကို ဟုတ်တယ်မင်းတို့လိုလူမျိုးတွေငါတို့လိုတန်ခါတဲ့တွေအခုခံတွေအားလုံးပဲငါတို့ဘဝတွေယခင်နဲ့မတူတော့ဘူးထိုဘဝတွေယခင်ကနဲ့မတူတော့ဘူး ယေရှုသည်အံ့ဖွယ်သောအမှုများအားပြုလုပ်ခဲ့တယ်မကြမ်းမာတဲ့သူတွေကိုလက်မတန်ဆွမ်းတဲ့သူတွေကိုကြမ်းမာစေတယ်ပရောဖက်ပြုချက်ပြည့်စုံခြင်းဖြစ်တယ်ထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်မှာတည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာတည်င်းကိုကြားပြောစေခြင်းကငါကိုဗိတ်သိက်ပေးတော်မူပြီနှလုံးကြေကွဲသောသူတို့၏အနာကိုစီးစေခြင်းက၎င်းဗန်းသွားချုပ်ထားလျက်ရှိသောသူတို့အားလွတ်ချင်းအကြောင်းနဲ့ကမ်းသောသူတို့အားမြင်ပြန်စေခြင်းက၎င်းကျင်းခံလျက်ရှိသောသူတို့အားထောင်တကားဖွင့်ခြင်းအကြောင်းကိုပြစေခြင်းက၎င်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါကိုဆင်လွတ်တော်မူပြီ ကဲမတော်မူပါကျွန်တော်အကန်းတစ်ယောက်ပါကဲမတော်မူပါကျေးဇူးပြုပြီဘာလဲပါရီလုံးနေရလဲပါရီလုံးနေရလဲအိုးငါမြင်ရပြီဘလို့ငါမြင်ရပြီ သူကပြဿနာကောင်းပဲတကယ်ကိုစိတ်ရှုပ်စရာပဲ ဟုတ်တယ် အရက်ဆိုင်ပိုင်ရှင်တွေပြီးတော့အခွန်ခံတွေပြည်တန်စာတွေကိုအပြစ်တွေခွင့်လွတ်ပေးမယ်တဲ့ပြောသေးတယ် ဟုတ်တယ်အဲ့ဒါပဲထာဝရဘုရားကိုစော်ကားတာ ဒါဆိုငါတို့တွေဘာကိုစောင့်နေကြသေးလဲငါတို့ဟာမောရှိရဲ့ပြည့်ညတ်တော်ကိုထိမ့်သိမ့်သူတွေပဲသူ့ကိုတားဆီးဖို့ကငါတို့ရဲ့တာဝန်တစ်ခုပဲငါတို့တွေအရေးယူရမယ် သူ့လှုပ်ဆောင်ချက်ကိုတင်တို့လည်းတွေးခဲ့တာပဲယောဂသည်တွေကြမ်းမာလာတယ်တေတော်သူအသက်ပြန်ရှင်တယ် ဟုတ်ပါပြီတဲ့ဗျာနေမကောင်းတဲ့ကလေးကရုတ်တရက်ကြမ်းမာတာတို့တည်တော်သူအသက်ပြတ်ရှင်လာတာတို့လူတွေကတော့ပြောကြမှာပဲကောလာဟာလာကပြတ်မှာပဲ ဒါပေမဲ့ဒီနေ့ပဲလေအကန်းတစ်ယောက်မျက်စိပြန်မြင်ခဲ့တယ်ဒီဗိမ္မာန်တော်မှာပဲသူတို့ပြောနေကြတာပဲ သူတို့တွေပြောနေတယ်နမိတ်လက္ခဏာများမှန်ကိုဘယ်လိုသိနိုင်မလဲ ကောင်းပြီ ဆရာနီဂေါဒင်
ရောက်လာပါပြီဒီလူပဲ ဒါနမိတ်လက္ခဏာပဲငါပြောပြမယ်ဒါနမိတ် ဒီလူတွေကိုဒီကိုခေါ်လာတာဘာလို့ဖို့လဲ ကျွန်ုပ်ကိုခဏမျှအခွင့်ပေးပါသူဟာတင်းဤသားဖြစ်ပါသလား ဟုတ်ကဲ့ဟုတ်ပါတယ် မွေးကလေးကမျက်စိမမြင်တာလား ဟုတ်ပါတယ် အခုမှသူမြင်ရလား ကျွန်တော်တို့မသိရပါဘူးခင်ဗျာသူအရွယ်ရောက်ပြီးသားပဲတင်တို့ကိုယ်တိုင်ပဲသူ့ကိုမေးကြည့်လိုက်ပါ မင်းကိုယ်တိုင်ဘာပြောချင်သေးလဲ ငါမြင်ရပြီအဲ့ဒီပုဂ္ဂိုလ် prophet တပါသူကကျွန်တော်ကိုမျက်စိမြင်စေခဲ့တယ် နောက်ဆုတ်ဆန်းအဲ့ဒါကဖျားပြူတဲ့မှုလို့မင်းပြောတယ်ဆိုရင်မင်းပြောနေတဲ့အဲ့ဒီလူမဟုတ်ဘူးအဲ့ဒီလူကအပြစ်သားတစ်ယောက်ပဲ အပြစ်သားသူအပြစ်သားဟုတ်မဟုတ်တော့ကျွန်တော်မသိဘူးကျွန်တော်သိထားတာကတော့အရင်တော့ကျွန်တော်မျက်စိမမြင်ခဲ့ဘူးအခုတော့ကျွန်တော်မြင်ရပြီ ဒါပေမဲ့ဘလို့သူဘလို့လောက်ခဲ့တာလဲ ကျွန်တော်မသိဘူးဒါပေမဲ့သူ့ကိုတွားရှာရင်တွေးနိုင်ပါသေးတယ်ခမရတို့လည်းသူ့ရဲ့တပည့်တော်တွေဖြစ်ချင်သလား ထွက်သွား မင်းကသူ့တပည့်ဖြစ်ချင်းဖြစ်မယ်ဒါပေမဲ့ငါတို့ကသူ့တပည့်မဟုတ်ဘူးငါတို့ကမောရှေရဲ့ပြညတ်ကိုလက်လျှောက်တာအဲ့ဒီလူကတော့သူဘယ်ကလာမန်းတော့ငါတို့မသိဘူး ကောင်းပါပြီအဲ့ဒါအရေးမကြီးပါဘူးသူဘာသူလဲဆိုတာသင်တို့မသိကြဘူးအခန်းတရားမျက်စိပြန်မြင်ရတယ်ဆိုတာကိုသင်တို့ကြားဘူးသလားအဲ့ဒီပုဂ္ဂိုလ်ကပဲကျွန်တော်ကိုမျက်စိမြင်စေတယ်သူကဘုရားသခင်စီကလာတာမဟုတ်ရင်သူဒါတွေလုံးနိုင်မှာမဟုတ်ဘူး မင်းကကြိမ်ချင်းခံရလို့မျက်စိကန်းနေတာမင်းကများငါတို့ပြန်တင်ပေးနေတယ်ထွက်သွားသူ့ကိုဗိမာန်တော်ထဲကနေထုတ်သွားထွက်သွား ငါမြင်ရပြီဒါနမိတ်လက္ခဏာကောင်းကင်ကိုမြင်ရပြီတိတ်တွေကိုငါမြင်ရပြီအဲ့ငါတွေကိုလည်းကြည့်လိုက်ပါဦးငါမြင်ရပြီအာ သူတညာလုံးအဲ့ဒီမှာရှိနေတာလား ဟုတ်တယ်ဆူတောင်းနေတာမင်းရောမလွမ်းဘူးလား ဘာကိုလဲ လှေတွေဂါလိလဲအိုင် တခါတလေပေါ့ငါမိသားစုဒါမဲ့မိမရဲ့ဟင်းချက်လိုက်ရကိုတော့ တကယ်မလွမ်းတာဟေး ဒါပေမဲ့လေအဲ့ဒါကိုတော့လွမ်းမိတယ်ပင်လေပြင်းထဲမှာလွတ်လွတ်လပ်လပ် ငါတို့တွေအိမ်ပြန်ရောက်ရင်ပို့လို့တော့သဘောကျအောင်ပါ ငါတို့တွေပြန်မသွားတော့ဘူးတို့တွေသိနေတာပဲအရင်ချင်းနေနဲ့တူတော့တာမဟုတ်ဘူးငါတို့တွေပြန်မသွားတော့ဘူးဒါကိုဘုရားသခင်မှုပြုနေတာပဲ တင်တို့ကိုခီးတစ်ခုသွားဖို့စေလွတ်မယ်12ယောက်လုံး2ယောက်စီပေါ့ဖျားသခင်နိုင်ငံတော်နဲ့သက်ဆိုင်တဲ့တည်င်းကောင်းဝေမျှကြပါအယောက်စီတိုင်းစီသွားပြီးပြောကြပါကောင်းကင်နိုင်ငံတော်တီလူနီးပြီ သခင်အရာအလုံးကိုစုံပြီးနောက်တော်ကိုလိုက်လာခဲ့ပါပြီ ဟုတ်တယ်ပေတရုမင်းလုပ်ခဲ့တယ်မင်းတို့အားလုံးပဲအကျဉ်သူတို့သည်လည်းငါနာမကြောင့်အိမ်လဲညီအကိုနှမမိဘသားများဒီဟုသောတဘာဘာကိုစွန့်ဤထိုသူသည်အစတရားသောအကျိုးကိုရ၍ထာဝရအသက်ကိုအမွေခံရလက်တန့်နာသောသူတို့အားချမ်းသာပေးကြလော့လူသောသူတို့တန်ရှင်းစေကြလော့တည်သောသူတို့ထမြောက်ကြလော့နတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလော့သင်တို့သည်အဖို့မပေးဘဲကျေးဇူးခံကြရပြီဖြစ်၍အဖို့မပေးဘဲပေးကမ်းကြလော့တောခွေးစုတဲသို့တိုးတို့ကိုစေလွတ်တဲ့ကဲ့သို့သင်တို့ကိုငါစေလွတ်၏ထို့ကြောင့်သင်တို့သည်ဝေတဲ့ကဲ့သို့လိမ္မာလျက်ဂျိုးငှက်ကဲ့သို့အစိတ်ကင်းလျက်ရှိကြလော့အကျဉ်သူသည်လူတို့ရှေ့မှငါ့ကိုဝန်ခံအံ့ကောင်းကင်ဘုံ၌ရှိသောငါခမဲတော်ရှေ့မှထိုသူကိုငါဝန်ခံမည်အကျဉ်သူသည်လူတို့ရှေ့မှငါ့ကိုညှင်းပယ်အံ့ကောင်းကင်ဘုံ၌ရှိသောငါခမဲတော်ရှေ့မှထိုသူကိုငါညှင်းပယ်မည်မိမိအသက်ကိုတွေ့သောသူသည်
အသက်ရှုံးလိမ့်မည်ငါကြောင့်မိမိအသက်ရှုံးတော်သူမူကားအသက်ကိုတွေးလိမ့်မည်သင်တို့ကိုလက်ခံတော်သူသည်ငါကိုလက်ခံ၏ငါကိုလက်ခံတော်သူသည်ငါကိုစေလွတ်တော်မူတော်သူကိုလက်ခံ၏ ဒါကြောင့်နှစ်ယောက်စီသွားပြီးသူ့သတင်းစကားကိုပြောခဲ့တယ်သူငါတို့ကိုပြောတဲ့အတိုင်းပဲလူတွေကဝမ်းမြောက်စွာလက်ခံကြတယ်လူအများစုကလည်းယုံကြည်ကြတယ် ဂါလိလဲနဲ့ယေရုရှလင်မြို့ဂျော်ဒန်မြစ်တစ်ဖက်ကမ်းကလူတွေနဲ့တလောကလုံးကလူတွေအားလုံးနာဇရက်မြို့သားယေရှုနောက်ကိုလိုက်နေကြပြီ တင်ခုမှသိလား အင်းအခုကျွန်တော်တို့ဘာလုပ်ကြမလဲ ငါစဉ်းစားနေတယ် ငါတို့တွေဒီမှာထိုင်မိနေရင်ဘာအလုံးမှပြီးမှာမဟုတ်ဘူး တခင်ဆဲရ ဘာလဲငါတို့တွေဒီမှာတိုင်ပင်ဆွေးနွေးနေတာမတွေ့ဘူးလား ဒါကြောင့်ထူးသေးလေ အနောက်ရှက်ပေးမိတာကိုခွင့်လွတ်ပါလူတစုကအမျိုးသမီးတူကိုမှားယွင်းဖောက်ပြန်စဉ်ဖမ်းမိထားပါတယ်လက်ပူးလက်ချက်မိပြီးသူမကိုသူတို့ဖမ်းခေါ်လာကြပါတယ် ကောင်းပြီမလုပ်ရမလဲဆိုတော့မင်းပြင်းညတ်တော်ကိုသိရပဲအခြားလူတွေကိုလည်းပြောလိုက်ကြောက်ခဲနဲ့ပြစ်လိုက် ဟုတ်ကဲ့ပါ ကဲကောင်းပြီဒါဆိုရင်ဒီယေရှုနဲ့ပတ်သက်ပြီးဘာဆက်လုပ်ကြမလဲသူကလူတွေကိုငါတို့ရဲ့ထိချုံမှုအောက်ကနေခေါ်ထုတ်သွားနေတယ် ခဏဒီကိုပြန်လာခဲ့ သင်ဘယ်ကိုသွားနေတာလဲဒီမှာအရေးကြီးနေတယ် ဟောက်ပြန်နေသူမကိုတင်းနဲ့သူခေါ်လာပြီးကျွန်တော်တို့နောက်လိုက်ခဲ့ပါ ဒါပေမဲ့ဟိုအကြော တင်း င်း တိတ်တိတ်နေလို့ရမလားငါမှကြံတစ်ခုရှိတယ်လာခဲ့ သင်တို့စိတ်ကိုဒီသက်တာကြီးကိုရလေအကြောင်းမူကအထပ်ဖို့ဒီထား မလုပ်ပါနဲ့ တကယ်လားအဲ့ဒါဘာကိုဆိုလိုတာလဲ ယေရှုကလူကန်းတွေရဲ့မျက်စိကိုပြန်မြင်အောင်လုပ်ခဲ့တယ်မဟုတ်လားငါတို့လည်းပဲအကန်းတွေရဲ့မျက်လုံးကိုမြင်အောင်လုပ်ပေးရမယ်သူနောက်လိုက်ဒီအကန်းတွေလေဖဲစမ်းငါရှိရနေဖဲစမ်းငါရှိရဖဲစမ်းဆရာသခင်ဒီအမျိုးသမီးကဖောက်ပြန်နေတော့မားရွံ့နေတော့ဗမ်းမိထားပါတယ်ဒီလိုမိန်းမတွေကိုမောရှေကပြည့်ညတ်တော်ထဲမှာဘလူပြည့်ညတ်ထားတယ်ဆိုတာကိုသင်သိပါတယ်ကြောက်ခဲနဲ့ပြစ်တင်ပါသလားကဲဆရာသခင်သင်ဘာပြောမလဲ သင်တို့တွင်အပြစ်ကင်းသောသူသည်ရှေးဥစွာကြောက်ခဲနှင့်ပြစ်စေပြန်လာခဲ့ အချင်းမိန်းမသင်ကိုအပြစ်တင်သောသူတို့ဘယ်မှာလဲသင်၏အမှုကိုဘယ်သူမျှမစီရင်ဘူးလား အဖေသူမြမစီစဉ်ပါတခင် ငါသည်လဲသင်၏အမှုကိုမစီရင်တွားလော့နောက်တစ်ဖက်ဒုစရိုက်မှုကိုမပြုနှင့် ကျေးဇူးပါရှင် သင်ဘယ်လိုသဘောရတယ်လဲ ဘယ်အရာဒါတွေဖြစ်စေတယ်လဲသူမကိုကြည့်ပါသူမရဲ့အပြစ်တွေကိုသူကခွင့်လွှတ်ပေးခဲ့တယ်သူမရဲ့နှလုံးသားဟာညီသက်ချင်းတွေနဲ့ပြည့်နေတယ်သူမကပြောင်းလဲတဲ့သူဖြစ်သွားပြီဒီနမိတ်လက္ခဏာကိုသင်နဲ့ကျွန်ုပ်သက်သေထူနေပြီကျိုးပဲ့တဲ့ဘဝတွေကောင်းမွန်သွားပြီအလွန်ထူးမြတ်ပါပဲအဲ့ဒီပုံကိုကျွန်ုပ်ကိုယ်တိုင်စကားပြောကြည့်ခြင်းသေးတယ်
တခင်နီကောရင် ဆရာသခင်ကိုတွေ့ဖို့လာတာသူနဲ့စကားပြောမလို့ဆရာသခင်ကျွန်တော်တင်းဒီဖျားစစ်လို့တော့ဆရာသခင်ဖြစ်ကြောင်းယုံကြည်ပါတယ်တင်ပြုလုပ်နေသောနမိတ်လက္ခဏာများကိုလုံနိုင်မဲ့သူတဦးမှမရှိပါဘူးဖျားပေးမလို့မရပါဘူးကျွန်ုပ်မြင်နေရတယ်တင်းနောက်လိုက်တွေရဲ့နှလုံးသားမှာဖျားသခင်ရဲ့အမှုပြုခြင်းကိုတွေ့နေရတယ်တင့်ထဲမှာလည်းပဲ ဒုတိယမွေးခြင်းကိုမခံတော်သူပြည်သည်ကဖျားသခင်ဤနိုင်ငံတော်ကိုမမြင်ရဟုငါအမှန်ကန်ဆို၏ဒါပေမဲ့အသက်ကြီးသောသူသည်မွေးခြင်းကိုအဘယ်သို့ခံနိုင်မှမည်နည်း ဇာတိပဂတိမွေးသောအရာသည်ဇာတိပဂတိဖြစ်၏ဝိညာဉ်မွေးသောအရာသည်ဝိညာဉ်ဖြစ်၏ဒါပေမဲ့ဤအမှုရာသည်ဘယ်လိုဖြစ်နိုင်ပါမည်နည်း သင်သည်ဣသရေလလူတို့အတွက်ဓမ္မဆရာဖြစ်လျက်ပင်လေဤမှုရာကိုမသိသလောသင်ဒုတိယမွေးခြင်းခံရမည်နီကောတင်သင်နှလုံးသားထဲမှာဒါဆိုသူကဆရာတစ်ပါးပေါ့အနာရောဂါကိုငြင်းစီသူစိတ်နာကျင်မှုကိုလည်းပျောက်စေတော်သူအခြားဘာသာရေးခေါင်းဆောင်တွေကသူ့တင်ကြားမှုကိုလက်လျှောက်ကြတယ်လူအများကိုလွှမ်းမိုးနိုင်သူပဲ သူ့ဂုံသတင်းကြော်ကြပြီသူ့တရားနာဖို့နေရာအနှံ့ကလူတွေလာကြတယ်သူတို့နှလုံးသားပြေဝဖို့သူတို့အစာဝါဖို့လည်းပါတာပေါ့သူကအဲ့ဒီလူတွေကိုကျွေးမွေးခဲ့တယ်ထိုသူတို့သည်ခရီးဝေးမှလာ၍ပင်ပန်းနေကြောင်းကိုတော်တိတော်မူ၍ငါးနှကောင်နဲ့မုံငါးလုံးကိုယူပြီးလူ9000ကိုကျွေးမွေးခဲ့တယ် လူ9000 ဟုတ်တယ်နောက်တစ်ချိန်လူ4000အဲ့ဒီနောက်မှာတော့လူတွေကသူ့ကိုဣသရေလဘုရင်အဖြစ်နန်းတင်ချင်ကြတယ် စောင့်မျှော်ခဲ့ရတယ်တကယ်ပရောဖက်အစစ်မှန်ကြွလာပြီ သူကလွဲလို့ဘသူမှနမိတ်လက္ခဏာမလုပ်နိုင်ဘူး အခွင့်အာဏာနဲ့ဟောပြောနိုင်တာသူပဲ သူဟာမေရှိယပဲဣသရေလလူမျိုးတို့ရဲ့ဘုရင် တို့တွေစောင့်မျှော်ခဲ့ရတဲ့သူယေရှုမေရှိယပဲ တချို့သောသူတပည့်တွေကအကြံတစ်ခုရသွားတယ် ဣသရေလလူမျိုးတို့ရဲ့ဘုရင် သခင်ကျွန်တော်တို့ယေရုရှလင်ကိုသွားကြရအောင်ကိုရောဂုံသတင်းကနေရာနဲ့ပြတ်နေပြီ ဟုတ်တယ်တို့တွေယေရုရှလင်သွားကြမယ်တိတ်ကောင်းတယ်အဲ့ဒီမှာငါသည်များစွာဒုက္ခခံရမည်လူကြီးကယစ်ပရောဟိတ်အကြီးကျမ်းပြုဆရာတို့၏ညှင်းပယ်ခြင်းကိုခံရမည် မဟုတ်ဘူး အဲ့ဒီမှာအတိတ်ချင်းကိုလည်းခံရမည် မဖြစ်ရဘူးတခင်မဖြစ်ရဘူး သုံးရက်မြောက်သောနေ့၌ထားမြောက်လိမ့်မည် သူတပည့်တွေကြားကျင်တာအဲ့ဒီအကြောင်းအရာမဟုတ်ဘူးတချို့လူတွေကယေရှုသည်လောကီနိုင်ငံတည်ထောင်မယ်လို့ထင်ထားတာဒါပေမဲ့ယေရှုသည်တခြားအကြောင်းအရာသာလုပ်တယ် သင်တို့တွင်အကဲအမှုပြုလိုသောသူကိုသင်တို့အစေခံဖြစ်စေသင်တို့တွင်အထွတ်မြတ်လှုပ်ချင်သောသူကိုလည်းသင်တို့ကျွန်ဖြစ်စေလူသားသည်သူတစ်ပါးကိုစေစားခြင်းကမလားအစေခံခြင်းကလာ၏မိမိအသက်ကိုစွန့်ရင်လူများကိုရွေးချယ်ခြင်းကကြွလာသည် တချို့တွေထိတ်လန့်သွားကြတယ်တချို့ဝမ်းနည်းကြတယ်တချို့ကစိတ်အနှောက်အယှက်ဖြစ်ကြတယ်ယေရှုသွန်သင်ပေးတဲ့အရာများသည်လူတွေဖို့လက်ခံရန်ခက်ခဲလာတယ် သင်၏ရန်သူကိုချစ်ပါသင်ကိုမုန်းသောသူတို့အားကျေးဇူးပြုကြလော့သင်တို့ထဲမှတချို့သောသူတို့သည်မုန်းနှင့်ငါးကိုစား၍ဝသောကြောင့်ငါနောက်လိုက်ကြ၏ပျက်စီးတတ်သောအစာကိုရခြင်းကမကြိုးစားနှင့်လူသားသည်သင်တို့အားပေး၍သာရအသက်နှင့်အမျှတည်တတ်သောအစာကိုရခြင်းကကြိုးစားကြလော့ငါသည်ကောင်းကင်မှဆင်းသက်သောအသက်မုတ်ဖြစ်၏ဤမုတ်ကိုစားသောသူမည်သည်ကအစင်မပြတ်အသက်ရှင်လိမ့်မည်ငါပေးသောမုတ်ကလောကီသားတို့၏အသက်ဖို့အလို့ငါစွန့်သောငါ၏အသားဘေဒီ တချို့ကသူ့ထံမှာထွက်ခွာသွားကြတယ်။ဘာကြောင့်လဲဆိုတော့သူတို့ကလောကီဘျင်တစ်ပါးကိုလိုချင်ကြတယ်။ယေရှုရဲ့တုန်တင်မှုတွေကိုစတင်ညှင်းဆန်လာကြတယ်။တပည့်တော်12ပါးထဲမှာတစ်ယောက်ကစာတန်ရဲ့သွေးဆောင်ဖျားအောင်ခြင်းကိုခံရတယ်။သူနီးသူဟန်နဲ့အဆင်ပြေအောင်လုပ်ခဲ့တယ်။
ဆိုပြီးပြက်ပြီ ပြီးပြတ်ပြီ ငွေတင်းက30 ယေရှုကိုသင်တို့လက်ထဲကျွန်ုပ်အနှံပေးမယ် ငါတို့တွေတတိထားရမယ်ယေရှုကလူတွေကြားမှာထင်ရှားနေသေးပဲ တို့တွေညံကိုလွှာသုံးပြီးလူတွေသူ့ကိုစန့်ကျင်လာစေမဲ့အခွင့်အရေးရှာရမယ် သူကဘာတူလဲ အဲ့ဒါယေရှုပဲနာဇရက်မြို့သားယေရှု နမိတ်လက္ခဏာဖြစ်စေသူလူအုပ်ကြီးကိုဖြစ်စေတယ် လူတွေကိုအားပေးအားမြောက်လုပ်နေတယ်အခုကတော်တော်လေးကိုထိတ်ချုပ်လို့မရဖြစ်နေပြီ ဒါတွေကမတန်မဆကြီးပဲ ကြောက်ရင်ယူမကြောက်ရင်ထားခဲ့ ဒါဟာမတန်တဆပဲဒါကဒင်းကနှစ်ပြားတံမဟုတ်ဘူး ခမည်းကြားလားပတ်စံမပေးကျုံးငတ်တွေမရဘူးအပြစ်လည်းဖြစ်လို့မရဘူးကိုယ်တိုင်းသာရွေးပြီးတော့နောက်တစ်ယောက် ငါတို့တွေလှူရှားမှရတော့မယ်မကြခင် ဒါမဲ့ကျမကိုယ်ပိုင်ဂျုံငက်လေးတွေကိုရစ်ပူစော်ဖို့ယူလာပါတယ်ဒါတွေကိုဝယ်ဖို့မတတ်နိုင်လို့ပါရှင် ဒီမှာရောက်တဲ့တွိဆန်တွေကိုပဲဗိမ္မာန်တော်မှာပူဇော်လို့ရတယ် ဘာကြောင့်လဲ ဖာရီရှဲတွေကအဲ့ဒီတိုင်းမှားထားလို့ပဲအခုပတ်စံမေး တခင်တင်တို့တွေဘာကြောင့်ဒီလိုလုပ်ရတာလဲငါအဖေကြီးအိမ်တော်ကိုပွဲတဲမလုပ်ကြပါနဲ့ဤအိမ်သည်ဆုတောင်းရာအိမ်တော်ဖြစ်သည် ငါပတ်စံ ယူကြဒါတွေအားလုံးယူထုတ်သွားကြလူတွေကိုဒီလိုနီးလန်းတွေနဲ့ဘာကြောင့်အမျက်ထုတ်ရတာလဲထာဝရဘုရားကိုမကြောက်ရွံ့ဘူးလားဒါတွေကိုယူထုတ်သွားကြ ရက်လိုက်စမ်းဘာကြောင့်ဒီလိုလုံးရတာလဲဘာကြောင့်လဲ ကျမ်းစာထဲမှာရေးထားတယ်ငါဗိမာန်တော်သည်ဆုတောင်းရအိမ်တော်ဖြစ်မယ်လို့ဒါပေမဲ့သင်တို့ကအိမ်တော်ကိုဓမြတွင်ဖြစ်စေကြပြီ ဟုတ်ဘူးနာဇရက်မြို့သားယေရှုဘယ်သူပေးတဲ့အခွင့်အာဏာနဲ့ဒီလိုလုပ်ရဲတာလဲ ဤဗိမာန်တော်ကိုဖြိုဖျက်ကြလော့3ရက်အတွင်းတွင်ငါတည်ဆောက်မည် ဘာဒီဗိမာန်တော်တိဆောက်ဖို့46နှစ်အချိန်ယူခဲ့ရတာကိုသင်က3ရက်ထဲနဲ့ပြန်တိဆောက်မယ်ဟုတ်လားသင်ဟာယူပဲ လျှို့ဝှက်သောကျမ်းပြုစရာဖာရိရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏သီလပြတ်သောသူများဆေးဖြူတုတ်ထားတဲ့သင်ញိုင်တွေများအပြင်ဘက်မှာတော့တင့်တယ်ပြီးအတွင်း၌လူသေးအယိုးအညစ်အကြေးအမျိုးမျိုးနှင့်ပြည့်လျက်ရှိ၏သင်တို့သည်အမင်္ဂလာရှိကြ၏သင်တို့၏ကိုယ်ပိုင်ပြည့်ညက်များဖြင့်ကောင်းကင်နိုင်ငံတော်၏တကာကိုပိတ်ထားကြတယ်အပြည့်ညက်တွေကိုလည်းကိုယ်တိုင်မလိုက်လျှောက်ဘူးထာဝရဘုရားတန်ဖိုးထားတဲ့အရာကိုတန်ဖိုးမထားကြဘူးဖြောင့်မတ်ခြင်းတရားစီရင်ခြင်းဂရုဏာတရားနဲ့ယုံကြည်ခြင်းအိုးယေရုရှလင်သင်သည်ပရောဖက်တို့ကိုတတ်မြင်ရှိ၏သင်ရှိရာသို့ဆေလွတ်သောသူတို့ကိုလည်းကြောက်ခင်းနှင့်ပြည့်မြင်ရှိ၏ကျမသည်မိမိသားငယ်တို့ကိုအတောင်အောက်၌စုယုံတဲ့ကဲ့သို့သင်၏သားတို့စုယုံစေခြင်းကငါအလိုရှိ၏သင်မူကားအလိုမရှိ
ဒါမတော်တရားပြောနေတာပဲငါတို့ရဲ့အခွင့်အာဏာကိုစော်ကားတာပဲ အေးယူရမယ် ယေရှုကိုအေးအေးယူဖို့ကျွန်ုပ်တို့ပြောက်ကွက်တာပဲသူကကျွန်ုပ်တို့လူတွေကိုလမ်းလွဲအောင်လုပ်နေတာကိုဒီတိုင်ရက်ကြည့်နေရမလား မဟုတ်ဘူးသူ့တွင်တင်ခြင်းနဲ့ကျွန်ုပ်တို့ခံယူချက်လွဲမှားနေတာမတွေ့ရဘူး ကျွန်ုပ်ထောက်ခံတယ်သူ့သွန်သင်ခြင်းတွေကမှန်ကန်တယ် မှန်ကန်တယ်ဒီနေ့ရုပ်ရုပ်သေးသေးဖြစ်အောင်လုပ်တာတွေးခဲ့တယ်မလား ကျွန်ုပ်တို့ဝန်ခံရမှာကတော့တရိษံအယောင်းဝယ်ကိစ္စကထိမ့်မရတော့ဘူးလူတွေရဲ့မကျေနပ်ခြင်းလည်းရှိနေတော့ဒါကအရန်အရေးကြီးတာမဟုတ်ပါဘူး ဖြစ်နိုင်ပါတယ်ဗိမ္မာန်တော်ထဲမှာဖြက်လို့ဖြစ်စည်းလုပ်တာနောက်တစ်ခါဆိုဘယ်နေရာမှာလုပ်အောင်မလဲ ကျွန်ုပ်တေးသေးချာချာကြားမိလိုက်တာကသူ့ကိုယ်သူဂျူးတို့ရဲ့ဘရင်လို့ပြောခဲ့တယ် စိတ်မရှိပါနဲ့ကယာဖသူနောက်လိုက်တွေကသူ့ကိုပေးတဲ့ဘွဲ့နာမပါ ဒါပေမဲ့လေသူကိုယ်တိုင်ကမငင်းတော့နိုင်ငံတော်တစ္ဆာဖောက်မှုကိုသဘောတူနေတယ်လို့ဖြစ်နေတယ်လေ နောက်တစ်မျိုးစဉ်းစားကြည့်မယ်ဆိုရင်တနိုင်ငံလုံးဆုံးရှုံးမဲ့အစားလူတအုပ်အသေးခံလိုက်တာကပိုသိမ့်မြတ်မယ်ထင်တယ်ပိုသိမ့်မြတ်မယ် သဘောတူပါတယ်ကယာဖ ကျွန်ုပ်လည်းပဲနာဇရက်မြို့သားယေရှုဟာတိုင်းပြည်ပြည့်စင်ကွာလွဲလို့ဘာကောင်းကျိုးမှမပေးဘူးသူ့ကိုရှင်းထုတ်ပြရမှာ အခွင့်ရေးရတော့လုံးရမှာ ဗိမ္မာန်တော်မှာရုပ်ရုပ်တဲတဲဖြစ်ပြီးနောက်သူဘယ်မှာရှိနေတာလဲဆိုတာကိုမသိရသေးဘူးသူဘယ်မှာရှိနေတယ်လဲဆိုတာကိုခြေရခံနိုင်မှာပါ ဒါဆိုရင်သွားရှာပါ မလုံးနဲ့တခင်စေခံတွေလောက်ရမယ်အလုပ်ပါတခင်မလုပ်ပါနဲ့ ရှိမုံပေတရုတင်ကကျွန်ုပ်ကိုသခင်လို့ခေါ်တယ်မှန်ပေ၏တင်ခေါ်တဲ့အတိုင်းငါဖြစ်တယ်ငါသည်သခင်ဖြစ်လျက်အရှင်ဖျားလည်းဖြစ်လျက်နှင့်တင်တို့၏ခြေကိုဆေးလျင်တင်တို့သည်အချင်းချင်းတို့၏ခြေကိုဆေးကြရမည်ငါသည်တင်တို့၌ပြုသကဲ့သို့တင်တို့သည်ပြုစေခြင်းကပုံသက်သည်ကိုပြခဲ့ပြီလူအပေါင်းတို့သည်ထိုမြတ်တာကိုထောက်၍တင်တို့သည်ငါ၏တပည့်ဖြစ်သည်ကိုသိရကြလိမ့်မည်တင်တို့သည်အချင်းချင်းချစ်ကြလျင်ဒီအချိန်ကိုတင်တို့နှင့်အတူဝေမျှခွင့်ရလို့ဝမ်းမြောက်တယ်တခင်ဘာကိုဆူလို့လာလဲတင်တို့ထဲမှာတူကသစ္စာဖောက်လိုက်ပြီ တယောက်ယောက်ကတစ္ဆာပေါက်မယ် ဘသူကတစ္ဆာပေါက်မှာ ဘ လဲ ယ်သူများဖြစ်မလဲငါတို့တစ္ ငါ ဆာ တော့မဟုတ်တာသိကြတယ် ဘယ်သူများလဲ ဘသူများလည်းမသိဘူး ငါလည်းမဟုတ်ဘူး တခင်အဲ့ဒါဘယ်သူများလဲကျွန်ုပ်လား ဤမုတ်တလုစာကိုငါနှိ၍ပေးတော်သူဖြစ်၏ထိုသူသည်ငါ့ကိုသစ္စာဖောက်လိုက်မည်တင်ပြရသောအမှုကိုအလီအမြန်ပြုလော ယူ၍စားလောဤမုံကတင်တို့အဖို့အလို့ငါချိုးဖဲ့သောငါဤကိုဖြစ်၏ဤခွက်ကလူများတို့ဤအပြစ်ကိုလွတ်စေခြင်းကတွန်းသောငါဤအသွေးဖြစ်၏
ကဲသူ့ဘက်မှာလဲ ယနေ့ညတွင်တင်တို့ရှိတဲ့မြတ်သည်ငါကြောက်စိတ်ပြက်ကြလိမ့်မည်ဟုကျန်းစာလာသည်ကတိုးထင်းကိုငါရိုက်တက်၍တိုးတို့သည်ကွဲလွင့်ရကြလိမ့်မည်သို့တော်လည်းငါထမြောက်ပြီးမှတင်တို့ရှိကားလိလဲပြီးသို့သွားမည် ဤသူအလုံးစိတ်ပြတ်ကြတော့လေအကျွန်ုပ်ဒီစိတ်အလင်းမပြတ်ပါဘယ်တော့မှ ရှိမုံဂျုံဆန်ကိုစကားနဲ့ချတဲ့ကဲ့သို့စာတန်သည်တင့်ကိုချရမည်အကြောင်းခွင့်တောင်းသည်တင်းဤယုံကြည်ခြင်းစိတ်မပြတ်စေခြင်းဟာငါသည်တင့်အဖို့ဆုတောင်းလေပြီတင်းသည်တတိယပြန်သောအခါညီအကိုတို့ကိုလည်းတည်စေလော့ ကိုယ်တော်နဲ့အတူအသေးသက်ချင်းတို့လိုက်ပါမည် ပေတရုယနေ့တွင်ကြက်မတွန်မီတင်းသည်ငါကိုမသိဟုသုံးချိန်မြောက်ညင်းပယ်လိမ့်မည် မဖြစ်စေရအောင်မဖြစ်စေရဘူး အဖအိုးအဖအလိုတော်ရှိလင်ဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါသို့တော်လည်းအကျွန်ုပ်အလိုရှိတိုင်းမဖြစ်ပါစေနှင့်ကိုယ်တော်အလိုရှိသည့်အတိုင်းဖြစ်ပါစေသော သခင်အချိန်ကြပြီငါ့ကိုတစ္ဆာဖောက်တော်သူဤနေရာသို့ရောက်နေပြီ ဘာဖြစ်တာလဲ ယူဒာ ဒီမှာဘာဖြစ်နေရလဲ ယူဒာခဏနေပါဦးဒီစစ်သားတွေကဘာတော့လဲဆရာသခင် ယူဒတင်ဒီနန်းချင်းကိုပြုလျက်ငါ့ကိုအပ်တယ်လို့ ဘာတွေဖြစ်နေတာလဲယေရှု တင်တို့မြည်သူကိုရှာသည်နီ နာဇရက်မြို့သားယေရှု ငါပင်ဖြစ်သည်တင်တို့ဒီဓမြကိုဖမ်းတဲ့ကဲ့သို့ငါ့ကိုဖမ်းအပ်တော်ငါဓာနှင့်ထုံများကိုလက်ဆွဲလျက်လာကြသလားငါသည်ဗိမ္မာန်တော်၌နေ့တိုင်းဆုံးမဩဝါဒပေးလျက်တင်တို့အလယ်၌ရှိနေစဉ်ခါတင်တို့သည်ငါ့ကိုမဖမ်းမဆီးကြဤအကြောင်းအရာကကျမ်းစာပြည့်စုံမိအကြောင်းဒီ ခဏဆောင်ပါဦး သူ့ကိုမထိပါနဲ့သူ့ကိုမနှောက်ယှက်ပါနဲ့ ရထွက်သွားပါ မလုပ်နဲ့ သူ့ကိုလွတ်ပေး မလုပ်နဲ့မလုပ်နဲ့တော်လောက်ပြီ လုံးနဲ့ ပေဒရု သူစီယာထွက်သွားပါ မလုပ်နဲ့ဒီလိုဟုတ်ရ ငါ့ ဘူး ကိုလို့ငါ့ကိုမထိနဲ့ ထောင်းချလိုက်ယခုပင်ငါအဖကိုတောင်းနိုင်သည်ကို၎င်းတောင်းလင်ကောင်းကင်တမန်12တက်မကငါထံသို့ဆေလွတ်တော်မူမည်ကို၎င်းသိမသိသလောအနာငိမ့်စေ ယေရှုယေရှု ယေရှုယေရှု ဟ
ဒီမှာစောင့်နေ ဘယ်ကိုသွားမလို့လဲ ဘာတွေဖြစ်နေလဲဆိုတာတော့စုံစမ်းလိုက်အောင်မယ် ယောဟန်ယောဟန် ယူဒာ ဒီဆွဲချက်တွေကိုပြန်ခြေပစီအောင်ဘာမှသိစီမှာမရှိဘူးလား ရေဘရောဟိမင်းကြီးကိုပြန်ပြေးပါ ယူဒာလူအပေါင်းတို့စီးဝေးရာတရားစခန်း၌၎င်းဗိမာန်တော်၌၎င်းထင်ရှားစွာဟောပြောပြီးမထင်ရှားပဲအလျင်းမဟောပြောအဖေကြောင့်ငါ့ကိုမေးသည်နီကြားနာတော်သူတို့ကိုမေးမြန်းလော့ယေရှု တင်းဒီရှစ်ဘရိုဟိမင်းကိုဤသို့ပြန်ပြောရသလား ငါစကားမမှန်လေမမှန်ချောင်းကိုပြပါမှန်လေငါ့ကိုအပေချောက်ရိုက်သည်နီ ကာယဖ တော်လောက်ပြီတော်လောက်ပြီ ထွေး ဒီမှုရဲ့အဓိကအကြောင်းရင်းကိုပဲပြောရအောင်ဒီမှာလူတချို့ကခိုင်လုံတဲ့ဆွဲချက်တွေယူလာတယ်ထို့သူတို့ကပြောတယ်တင်းဒီဖယားသခင်ရဲ့သားတော်ဟုတ်ကိုပြောတယ်ဆို ဘုရားတော်သူ ဖယားသားတော်ဆို ပြောလေ ပြောလေ ဘုရားတော်သူဘုရား မ တော် င်း သူ လည်းဆိုမင်းပြောရမှာပေါ့ ဘာလို့မစပိတ်နေရ ဖ လဲ ယားသားတော်ဆိုဒီဝေခံလိုက်လေ ပြော ပြောလေ ဖယား ဖယားသားတော်ဆိုငါတို့ကိုရှင်းရှင်းပြောစမ်းတင်းဒီခရစ်တော်ဒီဟူသောအသက်ရှင်တော်မူသောဖယားသခင်ရဲ့သားတော်ဖြစ်ပါသလား ငါမှန်ဤ ဒါပြောဆိုတော့ဒီသမလာတို့တပြည့်ရှင်းမထားနဲ့တို့ထားမနေတဲ့တတ်တာတပြည့်ပါလိုက်ခေါ်ကားတာတတ်တာမင်းနေတယ်တို့တတ်ပြည့်လိုက်သူ နောက်ကာလ၌လူသားသည်တကိုးတော်ဤလက်ရာဘက်၌ထိုင်လျက်မိုးတိမ်ကိုစီး၍ကြွလာသည်ကိုသင်တို့မြင်ရလိမ့်မည် ဘာလို့ဘာတတ်တယ်မှမတို့တော့ဘူးသူတောင်းရဘုရားဆော်ကားတာကြားရပြီဘုရားဆော်ကားတာတိတ်တက် ဟောရဘုရား တိတ်တက်လိုက် ဆော်ကားတာပဲ ထောင်ရဘုရားဆော်ကားတာသူ့တက်ပါသူ့တက်သူ့တက်ပေးပါသူ့တက်လိုက်ပါသူ့တက်လိုက်ပါဘုရားဆော်ကားရရှိမထားတဲ့တိတ်တက်ပြီတက်ပြီ ငါတို့နောက်ဘာတတ်သိမှမလို့တော့ဘူးသူထောက်ရဖျားကိုစော်ကားတာကြားရပြီဒီတော့ဘာပြောမလဲ သူ့တက်လိုက်ပါထောင်ရဘုရားဆော်ကားတာသူ့တက်ပါသူ့တက်ပေးပါသူ့တက်လိုက်ပါ နေပါဦးရှင်ကသုံးနောက်လိုက်တဲ့တယောက်မဟုတ်လား မဟုတ်ဘူး ရှင်ဟုတ်ပါတယ်ရှင်ကိုသုံးနဲ့အတူတွေ့ဘူးတယ်တေချာတွေ့ခဲ့တာ မင်းလူမားနေပြီ မင်းကကာလီလဲလူပဲယေရှုနောက်လိုက်တယောက်ပဲဟုတ်တယ်မင်းကိုသူနဲ့အတူဥယျာဉ်ထဲမှာတွေ့ခဲ့တယ် ငါပြောမယ်အဲ့ဒီလူငါမသိဘူးငါချိန်ပြီးပြောရတယ်အဲ့ဒီလူငါမသိဘူး မ
走，眼里撤走。ဥပဒေကရှင်းရှင်းလင်းလင်းပြဋ္ဌာန်းထားတယ် သေတယ် တင်လဲပဲတီထားတဲ့အတိုင်းပဲရောမဥပဒေကကျွန်ုပ်တို့ကိုတေးတံပေးခွင့်မပြုထားဘူးရောမတွေစီမဟုတ်ဘူးသူ့ကိုပြည့်လက်မင်းစီခေါ်သွား ကျေးဇူးပြု၍တင်းတို့စကားပြောဝင်ပြုပါတင်းတို့ကိုပြောပြရစီ ရပြီသူ့ကိုလွတ်လိုက် အပြစ်မဲ့သူကိုကျွန်တော်ပြစ်မှားမိပါပြီတောက်ကိုပြန်ယူပါပြန်ယူလိုက်ပါအပြစ်မရှိတော့သူဤသွေးကိုအပ်မိပါပြီ အဲ့ဒါကျွန်တော်တို့နဲ့ဘာဆိုင်တယ်လဲ ကျွန်တော်ပြစ်မှားမိပါပြီ ယောဟန် အဲ့ဒါယေရှုဟုတ်တယ်မလားအိုးကျမတားလေတားရဲ့ သူ့ကိုပုတ်တီးပြီးလက်မင်းစီခေါ်သွားကြပြီစီရင်ချက်တစ်ခုချတော့မယ် ကျမကိုသူ့စီခေါ်သွားပါခေါ်သွားပေးပါ တင်တို့ကဥပဒေချိုးဖောက်ပါတယ်ဆိုပြီးဆွဆွဲထားတဲ့လူကိုကျွန်ုပ်ထံခေါ်လာကြတယ်သူကိုကျွန်ုပ်မေးမြန်းကြည့်တော့ပြစ်မှုကျူးလွန်ထားတာမတွေ့ရဘူးဒါပေမဲ့သူ့ကိုအပြစ်စီရင်ဖို့တင်တို့ကအတင်းတိုက်တွန်းကြတယ်ဒါကြောင့်သာသူ့ကိုအပြစ်စီရင်ရခြင်းသာဖြစ်တယ် 38 သူ့ကိုအောက်ချလိုက် သူ့ကိုခေါ်လာခဲ့ပြီးလဲမင်းကသူ့ကိုအခုတွေ့ကျင်တယ် ခဏသူ့ရဲ့တရဖူကိုမမေ့နဲ့အောင် ဒီလူကိုကြည့်ကြပါ 不要说话了，等等，都我等等来吧，讨厌不要说话了，都我等吧，都我等，都我等没吧，都我等来吧，都我等来吧。 သူတို့တင်ဒီလောက်မုန်းတီအောင်တင်ပါလို့ခဲ့တယ်ကျွန်ုပ်တို့နိုင်စင်လာတစ်ခုရှိတယ်ဘွဲတော်နေ့တွေမှာထောင်သားတစ်ယောက်ကိုလွန်ငိမ့်ချမ်းသာခွင့်ပေးတယ်တင်တို့ဘာလို့ကျင်တယ်လဲတင်တို့အတွက်ဘသူ့ကိုလွန်ငိမ့်ခွင့်ပေးရမလဲခရစ်တော်လို့ခေါ်တဲ့ယေရှုကိုလား ယေရှု ဒါမှမဟုတ်ဘာရဘကိုလား ဘာရဘာဖာရီရှဲတွေကမင်းတို့တွေကိုဘာရာဘာလို့အပေါ်မှားထားတယ်နော်ဘာရာဘာနော်မှတ်ထားဖာရီရှဲတွေကမှားထားတော့မမေ့နဲ့ ဒီနှဦးထဲမှာညီတို့ကိုတင်တို့အတွက်လွတ်ပေးရမလဲ ဘာရဘာဘာရဘာဘာရဘာလွတ်ပေးပါဘာရဘာဘာရဘာဘာရဘာဘာကိုလွတ်ပေးလွတ်ပေးပါလွတ်ပေးဘာရဘာဘာရဘာဘာရဘာလွတ်ပေးပါလွတ်ပေး ဒါဆိုရင်ဒီလူအတွက်ကခ
ခရစ်တော်ဘာလို့ပြောနေတဲ့ယေရှုကိုကျွန်တော်ဘာလုပ်ပေးရမလဲ ကားစဉ်တင်သက်ပါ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  ဒါပေမဲ့ तू ဘာပြစ်မှုကျူးလွန်ခဲ့လို့လဲ ကားစဉ်တင်သက်ပါ မြည်သည့်တေပြစ်ကျူးလွန်ခဲ့လို့လဲ ငါတို့မှာပညာချက်ရှိတယ်အဲ့ဒီပညာအတိုင်း तू အသေးခံရမယ် तू ကသူ့ကိုယ်သူဘုရားသခင်တားတော်လို့ဝန်ခံခဲ့လို့ပဲကားစဉ်တင်သက်ပါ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  တင်ပင်နေကလေကျွန်ုပ်ကိုစကားပြောဖို့ငင်းဆန်တာလားတင်ကိုလောကကတ်တိုင်၌ရိုက်ထားပိုင်ဒီကို၎င်းလွတ်ပိုင်ဒီကို၎င်းတင်သိတယ်လို့ အထက်အရက်မှအခွင့်ကိုမရလင်မင်းကြီးသည်ငါ့ကိုအဘယ်သူမျှမပြုတ်နိုင်ထို့ကြောင့်ငါ့ကိုမင်းကြီးလက်သို့အနှံ့တော်သူသည်တာ၍ကြီးသောအဖြစ်ရှိသည် ဒီလူထံမှာအပြစ်ရှာလို့လုံးဝမတွေ့ဘူး သူ့ကိုယ်သူဘယင်လို့ပြောတယ် ပြီးတော့ ခဲတာဘယင်မှလွဲလို့ကျွန်တော်တို့မှာအခြားဘယင်မရှိပါတင်ကောင်းကောင်းတည်ထားပါတယ်ယေရှုကိုဘယင်ဖြစ်အတိမတ်ပြုတာနိုင်ငံတော်ကိုတစ္ဆာဖောက်မှုမြောက်တယ်ဆိုတာ ကျွန်ုပ်ဒီအေလူဤတေခြင်းမှာအပြစ်ကင်းလွန်တယ်သူ့ထံမှာတေပြစ်ရှာမတွေ့ဘူးအေဖြောင်းမတ်တော်သူဤအသွေးနဲ့ငါကင်းရှင်းဤဤအမှုကိုတင်တို့ကြည့်ရှုကြလော ကျမသားလေး သူဤအသွေးသည်ငါတို့၏ခေါင်းပေါ်၌၎င်းတားမြစ်တို့၏ခေါင်းပေါ်၌တီးပါစေ ကျန်းစာလာသည်ကမတီမဲ့ခြင်းကိုခံ၍လူတို့တွင်အယုတ်ဆုံးသောသူဖြစ်၏ညှို့ညင်သောသူနာကြည်ခြင်းဝေဒနာနှင့်ကြွဝင်သောသူဖြစ်၏ထိုသူသည်ငါတို့အနာရောဂါဝေဒနာများကိုယူတင်ဆောင်ရွက်လေ၏တန်ခတ်တော်မူခြင်းကို၎င်းဘုရားသခင်ဆုံးမ၍နှိမ့်ချတော်မူခြင်းကိုခံရသောသူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြပြီထိုသူသည်ငါတို့ကျူးလွန်ခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အားဖြင့်ငါတို့သည်အနာပြောက်လျက်ရှိကြ၏ငါတို့ရှိသည်များသည်သူကဲ့သို့လမ်းလွဲလျက်ကိုလန်းသို့အသီးသီးလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏သူကသူများကိုကယ်တင်ခဲ့တယ်ခုတော့သူ့ကိုယ်သူတော့မကယ်နိုင်ပါလားလောကတိုင်မှာစင်းပါလေစေစင်းလင်ငါတို့ယုံကြည်မိ ဖျားသခင်သည်သူ၌လူတော်ရှိနေယခုပင်ကဲတော်မူပါလေစေငါသည်ဖျားသခင်ဤသားဖြစ်၏လို့ပြောခဲ့ပြီမလားဖဖျားထိုသူတို့ကိုခွင့်လွှတ်တော်မူပါထိုသူတို့သည်မိမိပြုသောအမှုကိုမသိကြပါ သင်သည်ခရစ်တော်မှန်လျင်ကိုကို၎င်းငါတို့ကို၎င်းကယ်တင်စမ်းပါ တိတ်ဆန်းပါထာဝရဘုရားကိုမကြောက်ရွံ့ဘူးလားအခုထိငါတို့ကရာဇဝတ်သားတွေကိုအပြည့်အလျောက်ခံရတာဤသူမူကားအဖေအပြစ်ကိုမြ
မပြုတ်ခဲ့ဘူးယေရှုနိုင်ငံတော်တည်ထောင်လျက်ကြွလာတော်မူသောအခါကျွန်ုပ်ကိုအောက်မေ့တော်မူပါ ငါအမှန်ဆိုသည်ကယနေ့တွင်တင်သည်ငါနှင့်အတူပရဒီတုဘုံ၌ရှိလိမ့်မည်3 နာရီမြောက်သူကြီးစွာဝေဒနာခံစားပြီးနောက်မွန်းတဲ့ချိန်၌ထူးဆန်းတာတစ်ခုဖြစ်ခဲ့တယ်။မြေပြင်တစ်ခုလုံး၌မှောင်မိုက်အတိဖြစ်လေ။နောက်3ချက်တည်းအချိန်တိုင်အောင်ဆက်မှောင်မိုက်နေခဲ့တယ်တဲ့သားကိုကြည့်ပါတဲ့မိခင်ကိုကြည့်ပါအဖဖေအဖေကြောင့်ကျွန်ုပ်ကိုစိုးပစ်တော်မူသည်နီအမှုပြီးခမဲတော်ဖေကျွန်ုပ်စိတ်ဝိညာဉ်ကိုရောလက်၌ကျွန်ုပ်အပ်ပါ၏သူတည်ဆုံးသောအခါမြင်းကလေးလှုပ်ခဲ့ကြောက်တွေကွဲကြည့်ပြီးဗိမာန်တော်၏ကလပ်ကားသည်အထက်ဆုံးမှအောက်ဆုံးတန်းအောင်ဆုတ်ကွဲလေတကယ်ပဲဒီလူကဖယားသခင်ရဲ့သားတော်အမှန်ပဲအဲ့ဒီလူလိန်ယေရှုကသူ့အသက်ရှင်တုံးက3 ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်လို့ပြောခဲ့တယ်နောက်ထပ်ပြဿနာများဓမ္မကြီးစေဖို့အဆောက်ထားလျက်တင်းချန်တွင်းတော်ကိုလုံခြုံစွာပြုကြစီတော့တစိတ်လဲခတ်ထား၏ထို့ကြောင့်သူဤတပည့်တို့သည်လာ၍အလောင်းကိုခိုးယူပြီးလျှင်သူသည်တည်ခြင်းမှာထမြောက်တော်မူပြီးဟုလူအပေါင်းတို့အားပြောဆိုလိမ့်မည်သဘောတူတယ်တတ်နိုင်သမျှတိုင်းလုံခြုံစွာစောင့်စီ3 ရက်ငါကိုလာပြီးအတိမပေးနေနဲ့ဒီတင်ကြိုင်တွင်ကို3 ရက်စောင့်ရမည်ဟုတ်လားတခြားလူတွေကိုငါတို့တစ်ခါမှမစောင့်ခဲ့ရပါဘူးကွာဒီတယောက်ကိုမှစောင့်ရတယ်လို့ကွာတချို့အစွဲလန်းကြီးတဲ့ယူးကြောင်တွေက3 ရက်မြောက်သောနေ့မှာသူပြန်ရှင်မယ်လို့ပြောနေကြတယ်ဘသူမှတရားကပြန်မရှင်ဘူးဒါကြောင့်ငါတို့ဒီကိုရောက်နေတာလေအဲ့ဒါကြောင့်သူ့တပည့်တွေကလည်းသူ့ရဲ့အလောင်းကိုဘသူမှလာမခိုးပါဘူးတော်တော်ပူညံလောက်တာပဲဘသူကမှတေချင်းကနေမထမြောက်ဘူးလေအဲ့ဒါဘာဖြစ်တာလဲတုံသွားတာလားမြင်းကလေးလောက်တာလားငါလည်းမသိဘူးအိတ်မပျော်ပြန်ဘူးလားမင်းအိတ်ဖို့လိုနေပြီလားငါညင်တက်ချင်းလိုတယ်ငါသူ့ကိုညင်ပယ်ခဲ့တယ်ယောဟန်ငါသူ့ဘောပြတ်ကွက်ခဲ့တယ်ငါတို့အားလုံးကြောက်လန့်ခဲ့တယ်ငါသူ့ဘောဘလောက်ရှက်ရစေခဲ့လဲဆိုတာပြောပြကျင်လိုက်တာငါလည်းပဲငါတို့တွေဒီမှာရှိတာဘယ်သူမှမသိဘူးလို့မင်းပြောခဲ့တာပဲသူတို့မသိပါဘူး
ငါသွားကြည့်လိုက်မယ်ရာကုတ်မလုံနဲ့ မာရီ ကျမသူ့ကိုတွေးခဲ့တယ် ဘယ်သူ့ကိုလဲ တခင်ဖေကကျမသူ့ကိုတွေးခဲ့တယ်သူအသက်ပြတ်ရှင်တယ် ဘာ သူထမြောက်ခဲ့ပြီသူတေချင်းမှထမြောက်ခဲ့ပြီ သူတကယ်ထမြောက်ခဲ့ပြီတင်းကြိုင်တွင်မှာသူမရှိတော့ဘူး ဒါပေမဲ့ဘလို့ဖြစ်မလဲ တင်းကြိုင်တွင်မှာဘာမှမရှိဘူးပိတ်ပစိုးပဲရှိတယ်ခန္ဓာကိုယ်ကမရှိတော့ဘူးယေရှုမရှိတော့ဘူးအဲ့ဒီနေ့မှာပဲအခြားသောသူတပည့်တော်တွေလည်းသူ့ကိုမြင်ရကြတယ် တော့မငါတို့သူ့ကိုတွေးခဲ့တယ်သူနဲ့စကားပြောခဲ့တယ် မင်းကငါပြောမယ်ဒါမဖြစ်နိုင်ဘူးတန်ရိုက်ရချက်ကိုလက်ညှိုးနဲ့မတို့မဆန်းနဘေးတော်ကိုလည်းလက်နဲ့မဆန်းမသက်ရလျင်ငါမယုံနိုင်ဘူး တင်တို့၌ငြိမ်သက်ခြင်းရှိစေတည်း ကျွန်တော် တင်ဤလက်ညှိုးကိုဆန့်၍ငါလက်ကိုထိလောတင်ဤလက်ကိုဆန့်၍ငါနံဘေးကိုစမ်းသက်လောယုံမှားခြင်းမရှိနှင့်ယုံကြည်ပါ ကျွန်တော်ရဲ့ရှင်ကျွန်တော်ဤဖယား တော့မတင်သည်ငါကိုမြင်သောကြောင့်ယုံကြည်ခြင်းရှိ၏ငါကိုမမြင်ဘဲယုံသောသူတို့သည်မင်္ဂလာရှိကြ၏ရှိမုန်ပေတရုတင်သည်ငါ့ကိုချစ်တယ်လို့ တခင်တုံးချိန်မြောင်မေးတော်မူခဲ့ပြီကိုတော်သည်ခတ်သိမ်းသောအရာကိုသိတော်မူ၏ကိုတော်ကိုကျွန်ုပ်ချစ်သည်ကိုတော်သိတော်မူ၏ငါ၏သူတို့ကိုကြွေးမွေးလော့ရှိမုန်ပေတရုတင်သည်ပြိုသောအသက်ရှိစဉ်ကိုပတ်စည်း၍အလိုရှိရာအရရက်သို့တွာလာတတ်၏တင်သည်အိုသောအခါဖျားသခင်သည်တင့်ကိုဥဆောင်လျက်တင်အလိုမရှိသောအရက်သို့ယူသွားလိမ့်မည်တင်သွားမည်လောပေတရုငါအတွက်သွားမည်လောပေတရု ဟုတ်ကဲ့ပါတခင်သွားစေလိုသည့်နေရာတိုင်းကိုသွားပါမည်နှလုံးသားအကျွမ်းမဲ့ဖြင့်နောက်တော်လိုက်ပါမည်တခင်ယောဟန်ကဘာလို့ရမလဲသူကအဘယ်သူဖြစ်ပါလိမ့်မည်နည်း ယောဟန်အတွက်စိတ်မပူပါနဲ့ငါကြွလာသည့်ကာလတိုင်အောင်ထိုးသူကိုနေစေခြင်းငါအလိုရှိလျင်တင်သည်အဘယ်သို့ဆိုင်သနည်းတင်မူကားငါနောက်သို့လိုက်လောထိုစကားတော်ကိုထောက်၍ညီကိုတို့ကထိုတပည့်တော်မသေးရဟုအနှံ့ပြားပြောဆိုကြ၏ထိုတပည့်တော်သည်ရန်သူများလက်ဖြင့်မသေးရဟုဆိုလိုသည်ဒီလိုနဲ့အဲ့ဒါကြောင့် တင်ရ ဟုတ်တယ်ကျန်တဲ့တပည့်တော်အားလုံးမာတုရာတေးခြင်းနဲ့တေဆုံးခဲ့ရပြီအရောက်စီတိုင်းကယေရှုရဲ့တည်င်းတော်မြတ်ကိုနိုင်ငံအနှံ့သယ်ဆောင်ခဲ့တယ်လူအများထာဝရဘုရားကိုသိဖို့၎င်းတို့၏အသက်ကိုစွန့်တည်တိုင်အောင်ပေးဆက်ခဲ့တယ်တပည့်12ပါးထဲမှာကျွန်ုပ်တဦးသာကြံခဲ့တယ်ယေရှုကသူ့ရဲ့သက်သေအားလုံးကိုမှာခဲ့တယ်နမိတ်လက္ခဏာပြုရန်မေတ္တာပြရန်သူ့ရဲ့နောက်ဆုံးမှာကြားချက်မှာ တင်တို့သည်လောကီနိုင်ငံအရရက်ရှိသမျှသို့သွား၍ဝိနည်းယတတဝါအပေါင်းတို့အားအေဝံဂေလိတရားကိုဟောကြားလော့ငါကိုလက်ခံသောသူများသည်ကယ်တင်ခြင်းကိုခံရ၍ထိုသူတို့အားငါချစ်မည်ထိုသူတို့၏စိတ်နှလုံးထဲ၌ငါကျိန်းဝတ်မည်တင်တို့နှင့်ငါကာလအစဉ်ရှိနေမည်ကိုသိမှတ်ကြလော့ကက်ကပါဂုံသီးတိုင်အောင်အတူရှိမည် အဲ့ဒီလိုဆိုတော့ကိုယ့်မျက်လုံးနဲ့တက်အပ်မြင်ခဲ့ရတာကိုဘယ်လိုမျိုးညင်းပယ်နိုင်တော့မလဲစိတ်နှလုံးထဲ၌မှန်ကန်ကြောင်းဆွေးမြေယုံကြည်တာကတော့ယေရှုခရစ်တော်တည်းဟူသောဖျားသခင်သားတော်သည်လောကကြီးရဲ့အပြစ်အလုံးကိုအသေးခံပြီးကယ်တင်ခဲ့ပြီးပြီကျွန်ုပ်နဲ့တင့်အဖြစ်တွေလည်းပါတယ်ထို့နောက်တည်ခြင်းမှထမြောက်ခဲ့တယ်အခုဒီအကြောင်းအရာကိုကြားပြီးနောက်သင်ဘာကိုယုံကြည်မလဲ